ကြရရရရနေကြရရအော်တိုဝါလာ22ရင်းနေလေမအင်ကပူမျိုးနယ်ကွင်းကောင်းမျိုးကံကွင်းကျေးရအောင်စုတွေကနေပြည်တော်အကြောင်းတိုက်ကိုရောက်ရှိလာတဲ့အယာဝတီတိုင်းဝင်ကြီးချောင်းဦးသိန်းအောင်က DBB သတင်းဌာနရဲ့မင်းမြန်ချက်ကိုအခုလိုဖြေချခဲ့တာပါဒီအင်ကပူမျိုးနယ်ထဲမှာတရဝင်းမဲ့ဆန်သုံးတာမတွေ့ရသေးဘူးဗျအဲ့ဒါဘယ်တော့မှစမလဲမသိဘူးအာဘာမှမဟုတ်ဘူးဒီမှာမဲ့ဆန်သုံးမလို့ဘိုးလိုနေနှင်း၂၀တိကသုံးထားကြတာ ဒီခီးစင်ကသူရဲ့မဲဆွယ်စည်းရုံးရေးခီးစင်မဟုတ်ပဲတိုင်းဒေသကြီးဝင်းကြီးချုပ်ခီးစင်ဖြစ်တယ်လို့ပြောကြားခဲ့ပေမဲ့ဓမ္မယုံထဲမှာစောင့်ဆိုင်နေတဲ့ဒေတာခံလူ350ခန့်ကိုသူရဲ့ဂျန်းခိုင်ဖွံ့ဖြိုးရေးပါတီအမတ်လောင်းတွေနဲ့မိတ်ဆက်ပေးခဲ့ပါဗျ။ဒီခီးစင်ကဝင်းကြီးချုပ်ခီးစင်လို့ပြောပေမဲ့တိုင်းဒေသကြီးအဆိုရအဖွဲ့ဝင်လူကြီးတွေမပါရှိပဲလုံခြုံရေးကားနှစီနဲ့အတူဟင်းဒရခရိုင်အထွေထွေအုပ်ချုပ်ရေးမှူးနဲ့ဌာနဆိုင်ရာအရာရှိအချို့သာပါဝင်ခဲ့ပါဗျ။ဝင်းကြီးချုပ်ရဲ့ယင်ဘက်မှာလည်းတိုင်းဒေသကြီးအဆိုရဒစိမ့်တက်ဆင်ထားတာမတွေ့ရပဲဂျန်းခိုင်ဖွံ့ဖြိုးရေးပါတီဒစိမ့်တာတက်ဆင်ထားတာတွေ့ရပါဗျ။ ပြန်ရဒိတာကိုနော်ဒီကတော့ကပ္ပတ်တဲ့တော့ညဒါပုံပြေပါကပ္ပတ်တဲ့ကအဲလိုပြေတော့ပါတယ်နော်ဘယ်မှာပြည့်နေညပြန်ပေါက်တူပြပါဒါတော့သိအောင်ရောင်းနေပါလားပို့မြှစ်တဲ့ကဲရွယ်ညွန်နေတယ်လောင်းနေလေပြည့်တယ်နော်အရင်ရွေးချယ်ဖော်ပို့ပြည့်သူဗန္နာငွေရှင်းတဲ့မဲဆွဲပြီး ကိုပွဲစည်းအတွက်မင်္ဂလာယူတာမျိုးကမတင်တော်ဘူးလို့အခုရက်ပိုင်းအတွင်းမှာတောင်ဆန်းစုကြည်ရဲ့ AUDP တိုင်းမဲဆွယ်စည်းရုံးရေးခီးစဉ်မှာထည့်ပြောသွားခဲ့ပါတယ်။ NLD ပါတီအနေနဲ့လည်းအင်ကဘူးမျိုးနယ်အတွင်းမှာအနိုင်ရဖို့၈၀ရာခိုင်နှုန်းခိုင်မာတယ်လို့မြဇာဒီမိုကရေစီအဖွဲ့ချုပ်ဟင်္ဒရာခရိုင်ဥက္ကဋ္ဌကပြောပါဗျာ။ပြည်သူ့ပဏ္ဏာကိုသူတို့တုံးကြတယ်။ဒါတောင်ဆန်းစုကြည်လက်ထက်ခါကပြောနေတဲ့အခြေအနေဖြစ်နေတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ကတော့သူတို့တကယ်လှုပ်ပေးနိုင်လားမလှုပ်မပေးနိုင်ဘူးလားပြည်သူတွေသူတို့လက်ခံလားမလက်ခံလားလို့ဆိုတာကတော့မျိုးဝင်းမားရှေ့ကကစကားပြောသွားမှာ ဥတေအောင်အနေနဲ့ ARD တိုင်းဒေတာကြီးဝင်ကြီးကျော့အဖြစ်2010ရေကောက်ပွဲအပြီးမှာတာဝန်ယူခဲ့တာဖြစ်ပြီးယင်းစိန့်အုပ်ချုပ်ရေးကာလမှာဗိုလ်မှူးချုပ်ယာတုနဲ့တစ်တော်ရဲရဝင်ကြီးအဖြစ်လုက္ကန်ခဲ့ပါဗါရဲဝင်ကြီးကျော့အနေနဲ့လက်ရှိထမ်းဆောင်တဲ့အစိုးရတပ်တမ်းမှာ2016မက်စလာထီရှိနေပြီး ARD တိုင်းကိုစင်ကာပူလိုပြောင်းအောင်လုပ်မယ်လို့မီဒီယာတွေကိုမကြာခဏပြောခဲ့မှုပါတယ်ကျွန်တော်ဆိုရပါ